လူ့အခွင့်အရေးတက်ကြွလှုပ်ရှားသူလည်းဖြစ်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်အဖွဲ့ဝင်လည်းဖြစ်တဲ့မဆွစုနေဦးဆောင်တဲ့အဖွဲ့ဟာလာမယ့်ဂျားဖြတ်ရွေးကောက်ပွဲမှာ NLD ပါတီအောင်နိုင်ရေးအတွက်မတ်လ၁၀ရက်နေ့က AR တိုင်းမူဝီမြို့နယ်ကိုမဲဆယ်စည်းရုံးရေးဖြစ်သွားရောက်ခဲ့ပါတယ်先出从家里那屋，现在出当我这屋。你妈、你妈都看得太明了，咱那边呢就有太明了。你光那差别也好个，就出山里了。俺那边都是路里这屋出山里了，哎呦，怎么都搞到我这边用？မဆွစုနေဟာမူပြီးမြို့နယ်ကမြို့သားဒီမိုကရေစီဖွဲ့ချုပ်ရုံးမှာပဲဒေသခံလယ်သမားတွေကိုတွေးဆမိမဲဆယ်စည်းရုံးရေးပြုလုပ်ခဲ့တာဖြစ်တယ်လို့လယ်သမားရေးကိစ္စတွေလူ့အခွင့်အရေးချိုးဖောက်ခံရမှုတွေနဲ့ပတ်သက်လို့ဒေသခံလယ်သမားတွေနဲ့ဆွေးနွေးသွားခဲ့ပါတယ်။အဲဒီလိုတွားရောက်ရမှာဗဟန်းမြို့နယ်မြို့သားဒီမိုကရေစီဖွဲ့ချုပ်ဖွဲ့ဝင်တွေနဲ့ကျောင်းသားကောင်းဆောင်တို့လည်းလိုက်ပါပြီးဒေသခံတွေနဲ့တွေးဆခဲ့ကြတာပါ။အရင်နောက်မဆွစုနေဦးဆောင်တဲ့အဖွဲ့ဟာမူပီမြို့နယ်ကခနောက်ကျေးရွာကိုခီးဆက်ခဲ့တယ်လို့လမ်းမှာလှိုက်လိုက်လဲလဲကျူစွာခဲ့ကြတဲ့ဒေသခံတွေရဲ့တောင်းဆိုမှုကြောင့်မဆွစုနေရခက်တခဏအမှားစကားပြောခဲ့ပါတယ်။တစ်ဆက်ထဲမှာပဲចောင်းသားကောင်းသောကိုအောင်ကျော်ကလည်းဒေသခံတွေကိုအမှားစကားပြောခဲ့တာပါ။ကျွန်တော်တို့ရဲ့ဘဝတွေလုံခြုံဖို့အတွက်ကျွန်တော်တို့ရဲ့ဘဝတွေအနာဂတ်တွေကျွန်တော်တို့ရဲ့မျော်လင့်ချက်တွေကျွန်တော်တို့အမြဲတမ်းမျော်လင့်ခဲ့ရတဲ့ဘဝတွေဒီနေ့ဒီချိန်မှာကျွန်တော်တို့လက်ထဲကိုရောက်ရှိလာဖို့အတွက် NLD ပါတီဒေါ်အောင်ဆန်းစုကြည်နဲ့ကျွန်တော်တို့ရဲ့ကိုယ်စားလှယ်လွတ်တော်ရဲ့ရောက်ဖို့အဓိကတောင်းအဲ့ဒါဟုတ်တယ်မလားဟုတ်ပါတယ်အဒီနောက်ခနောင်ကျေးရွာမှာလာရောက်စောင့်ကြိုခဲ့ကြတဲ့ဒေသခံလယ်သမားတွေနဲ့တွေ့ဆုံပြီးမဲဆယ်စည်းရုံးရေးပြုလုပ်ခဲ့တယ်လို့ចောင်းသားကောင်းဆောင်ကိုအောင်ကျော်ကလည်းဒေသခံတွေကိုအမှားတကားဆုခဲ့ပါတယ်ကျွန်တော်တို့အချိန်လေးမှာအများရန်ရှိနေတဲ့အရာတွေကျွန်တော်တို့လက်တွေ့ဖြစ်လာတယ်။အခုချိန်လေးကျွန်တော်တို့မြေကြီးပေါ်မှာထိုင်နေကြရတော့တိုင်းပြည်ကိုချောက်ထဲကြောက်ဖို့လက်တလုံးအလိုမှာပြင်ကျင်သွားတဲ့လူတွေကကျွန်တော်တို့ဟောဒီကပြည်ယူတဲ့အားလုံးကိုတယောက်ကိုကျွေး3000စီထားခဲ့ဒေါ်လာ3000ပြလာတယ်။အဲဒီမှာမမွေးသေးတဲ့ကလေးလေးရောလူမဖြစ်လာသေးတဲ့ကလေးလေးရောကျွေးအများကြီးနဲ့ပတ်ကျန်တယ်။ကျွန်တော်တိုင်းပြည်ကတကယ်ကယ်တင်ခင်ရတာလားကျွေးလုံးထဲမှာထားခဲ့ရတာလား အဲ့ဒီအရာတွေကျွန်တော်တို့တကယ်ပြေးကြအောင်ပါလားတကယ်ဆက်ကြအောင်မဆူဆူနေဦးဆောင်တဲ့ဖွဲ့ဟာမဲဆယ်စည်းရုံးရေးပြီးမှတော့ခနောင်ကျေးရွာမှာရှိတဲ့ဘုန်းတော်ကြီးကျောင်းကကျောင်းနိုင်ဆရာတော်ကိုလည်းတွားရောက်ပြီးဖူးမြော်ခဲ့ကြပါတယ်ဒီခရီးကျမှာမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကပြည်သူ့လွှတ်တော်ကိုယ်တိုင်လောင်းအဖြစ်ဝင်ရောက်ရှင်းပြရွေးခံဖို့ရှိနေတဲ့ဦးစိန်ဝင်းကိုဒေသခံတွေအနေနဲ့မဲပေးကြဖို့မဆူဆူနေကတိုက်တွန်းခဲ့တာဖြစ်ပါတယ်လာမယ့်ဧပြီလ၁ရက်နေ့ကျင်းပမယ့်ဂျားဖြတ်ရွေးကောက်ပွဲအတွင်းမူပင်မြို့နယ်မဲဆန္ဒနယ်မှာအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကဦးစိန်ဝင်းပြည်ထောင်စုစံခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီကဒေါက်တာမျိုးတန့်တင်နဲ့အမျိုးသားဒီမိုကရေစီအင်အားစုပါတီကဒေါက်ခင်စွစုအောင်တို့ဝင်ရောက်ရှင်ပြန်ရွေးခံကြမှာဖြစ်ပါတယ်ခင်ဗျာ